ကျွန်တော်ကပြင်ဦးလင်မာနေတော့ကျွန်တော်အဟိုသွားဟိုသွားဒီသွားလာရင်လည်းအဘကကြုံကြီးကိုအဒီနိုင်ငံရေးဖြစ်စင်မှာတချို့တွေကအာဘာလဲဂျပူးလို့ခေါ်တယ်တချို့ကလည်းမာအလာလို့ခေါ်တယ်အခုပြင်ဦးလင်မာအဘကကြုံကြီးနာမည်အဲ့လိုမဟုတ်တော့ဘူးလုတ်ဆမ်းပါเนาะကျွန်တော်တဖောချာကြီးလဲကြီးခြင်းတယ်အဘကကြုံကြီးနာမည်ကမီးလင်းကောင်းတယ်မီးလင်းကောင်းပြောရလားမီးလင်းကောင်မီးလင်းကောင်လာပြီမီးလင်းကောင်လာပြီအဲ့လိုဖြစ်သွားတာအဘိုးဆုံးကျူးမနေ့က MMD ရဲ့ကြီးစားချက်ကလည်းတော်တော်စိတ်ဝင်စားစရာကောင်းတယ်တရုတ်နိုင်ငံမှာပါတီဘူညီလာခံဖြစ်နေတာအတွက်၄ရက်အပြစ်ခတ်ရမယ်တဲ့ဟောကျွန်တော်တော့ဘယ်လိုမှနားလည်လို့မရဘူးဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ပေါ့လေအဲဒါသူတို့ရဲ့မဟာဗျူဟာတွေလည်းဖြစ်ချင်ဖြစ်မှာပေါ့အဓိကတော့လောက်ကန်ကိုမနေ့ကစေကောင်စီကပုံကျဲလိုက်တယ်။စေကောင်စီကလည်းသင်ခန်းစာပေးတာပေါ့။မင်းတို့ငါနဲ့သဘောမတူရင်တော့ငါပုံလာကျဲမှာပဲ။ဝါဟုလည်းဒါသတိပေးလိုက်တဲ့သဘောပေါ့။SFPP ပြီးလို့ SSA တို့လည်းသတိပေးလိုက်တဲ့သဘောပဲပေါ့။အဲ့တော့စေကောင်စီကလည်းသူ့အစွဲထုတ်ပြတယ်။ဒီဘက်ကကိုကန့်တွေမိုင်းလာတို့ကိုကန့်တို့ဝါတို့ကလည်းသူ့အစွဲထုတ်ပြတယ်တရုတ်ကအကြောင်းပြလိုက်တယ်။အဲ့တော့တော်တော်စိတ်ဝင်စားစရာကောင်းသူတို့ဂျာရုတမ်တော်ကဆွမ်းကြီးတို့အမေရိကန်ကပြည်သူတွေတော့ပါဖြစ်တယ်အားကြပြီဟယ်လိုဟယ်လိုအားလုံးပဲမင်္ဂလာပါဒီနေ့ကတော့เนาะဒီနေ့ကတော့ဗီဒီယိုအပိုင်းအစာလေးတွေကိုပြန်ကြည့်ရမှာဖြစ်ပါတယ်เนาะဗီဒီယိုအပိုင်းအစာလေးတွေကိုမကြည့်ခင်လေးမှာဒီမှာတတိန်ကောင်းเนาะတတိန်ကောင်းခစ်တီရဲ့တတိန်ကောင်းလေးကိုပဲကျွန်တော်တို့နားဆင်ကြည့်ရအောင်เนาะနေပြီးတော့အီလာလေစိတ်ကိုတရားခုံမမရှော့ထိုက်ဒုံးနဲ့ပြစ်ခတ်တိုက်ခိုက်ရမှာလေတဲ့အရာရှိ၄ဦးပါဝင်၁၆ဦးဟာတည်သွားပြီးတိုင်းလေ၂စီးပါဝင်လေရင်၃စီးဟာပျက်စီးခဲ့ကအဆောက်အုံတွေလည်းထိခိုက်ပျက်စီးခဲ့ရလို့ Mountain Knife Civilian Defense Force MKCDF ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရတယ်။ဇန်နဝါရီ၁၆ရက်နေ့မနေ့၉နာရီလောက်မှာနေပြည်တော်အေလာလေးတပ်အတွင်းကိုတရက်ခုမမရှော့တိုက်ဒုံးခုနှစ်လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါရတယ်။အဲလိုပြစ်ခတ်တိုက်ခိုက်ခဲ့ရမှာရှော့တိုက်ဒုံး၅လုံးဟာပြစ်မှတ်ကိုအောင်မြင်စွာထိမှန်ပေါက်ကွဲသွားခဲ့ပြီးလေတပ်အရာရှိ၄ဦးနဲ့လေတပ်အခြားအဆင့်စစ်သည်၁၂ဦးဟာသေသွားခဲ့တာလည်းဖြစ်ပါရတယ်။ဒါအပြင် A5 ဘုံမှာ Jet Fighter တစ်စီးလည်းသုံးမရအောင်ပျက်စီးသွားခဲ့ပြီးနောက်ထပ် Jet Fighter တစ်စီးလည်းခေါင်းပိုင်ထိခိုက်ပျက်စီးခဲ့ကY2 military transport aircraft တစ်စီးလည်းထိခိုက်ပျက်စီးခဲ့ရလို့သိရပါပါတယ်။ဟုတ်ပါအများကြီးပါနော်။ဒါတို့အဆောက်အဦ၄လုံး။ခဏလေးဒီမှာ။လေရင်တုံးစီဟာတုံးစီတတိန်ကောင်းတလို့လေရင်ပြပြင်အပေါ်ပျက်စီးဂိုဒေါင်တို့မီးလောင်ပျက်စီးခဲ့ပြီးဝါ။ဒီလက်အရာရှိ၃ဦးနဲ့အခြားအဆင့်9ဦးလည်းပျောက်ဆုံးနေရလို့သိရပါပါတယ်။အဲ့ဒါကမှု Mountain Knife Civilian Defense Force MKCDF အဖွဲ့နဲ့ Major Revolution Force MRF တို့ဟာ Brave Warrior for Myanmar BWN အဖွဲ့ရဲ့စီမံမှုနဲ့တိုက်ခိုက်ခဲ့တာဖြစ်တယ်လို့လဲ MKCDF ကတာဝန်ရှိသူတို့ကပြောပြပါဗျာ။အကြက်ပဲစစ်တပ်ဟာအဲ့လိုတိုက်ခိုက်ခံရပြီးတဲ့နောက်မှာအေလာလေစိတ်ဤကကျေးရွာ900ကိုတနက်နဲ့ပြစ်ပေါက်ကဝင်ရောက်ဆင်းနေပြီးပြည်သူ12ဦးကိုအကြောင်းမဲ့ဖမ်းဆီးသွားတယ်လို့လဲသိရပါတယ်ရှင်။ချိုလိုက်တဲ့တတိန်းနော်တတိန်းကောင်းတတိန်းကောင်းနော်နော်ဘာဖြစ်လို့ဒီဗီဒီယိုဖိုင်ကတော့နော်လူအများကြီးမြင်တော့ပဲနော်ကျွန်တော်ဘာဖြစ်လို့ပြန်တင်ပေးတာလဲဆိုလို့ရှိရင်မနေ့ကနော်မနေ့ကကျွန်တော်ဒီနေ့မနေ့နားထောင်ကြည့်တာနော်အဲ့ဘောမနဲ့ကောင်ပြောတာကနော်တို့အပလို့ပဲတို့ကဖင်ပိတ်ညင်းတယ်နေပြည်တော်မှာအဲ့နော်လေးစီလက်ပါမှမဖြစ်ဘူးဘာမှမဖြစ်ဘူးအဲ့လိုနော်အဲ့ဘောမချုံမျိုးမင်းပြောတာကတော့နည်းနည်းတော်သေးတယ်သူကတော့ကျွန်တော်မှတ်မိတယ်လို့ဆိုတော့အဲ့လေးလုံးကြတယ်အဲ့လောက်နော်သူကပကွဲတာပျက်စီးတာကသူမပြောဘူးနော်လေးလုံးကြတယ်အဲ့လိုသူပြောတယ်ဒါမဲ့နော်ဘောမချိုးဆိုးဦးကမနေ့ကသူပါပြောတယ်လဲဆိုရင်နော်သူအပအလိုပဲဖင်ပိတ်ညင်းတယ်ဟာအဲ့အီလာလေးစိတ်မှသူတို့ဆိုတဲ့တုံသူတို့ပြစ်တာကနော်နွားစကြက်မှာဟောအဲ့လေးစိတ်နဲ့အဝေးကြီးမြက်ခင်းမှာနော်ကြတာဘာမှမပျက်စီးဘူးနော်အဲ့ဒါကြောင့်နော်ဒီဗီဒီယိုဖိုင်လေးကိုပြန်တင်ပေးတယ်ဒီမှာခစ်တစ်ရဲ့ဗီဒီယိုဖိုင်မှာတော့နော်ဒီမှာလေးတရာစီလေးဦးဝါဝါဝါတတိန်ကောင်းโอเคနောက်မှာနော်မနေ့ကညင်းထားတဲ့ကျိုးစိုးဦးရဲ့ video file ကိုဆက်ကြည့်အောင်เนาะဆက်ကြည့်အောင်ကျွန်တော် video file မထည့်တော့ဘူးလို့ကျွန်တော်
နော်မထဲ့တော့ဘူးလို့အဲ့လိုတွေးတာဒါပေမဲ့နော်မယုံနဲ့အဲ့9000စားရရှိသေးတယ်နော်သူတို့အတော့အဲ့ဂျိုဆိုးဦးရဲ့ဗီဒီယိုဖိုင်ကိုကျွန်တော်နောက်မှထည့်ထားတယ်ကြည့်ကြည့်အောင်နော်ကြည့်ကြည့်အောင်နော်ပေါ်မှ၄နားထောင်အာဒုတိယသတင်းတော့ကျွန်တော်ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ဒီကနေ့နေပြီးတော့အီလာလေးစိတ်ရှော့လိုက်လို့ ਨੇ ပြက်ခတ်ခံရတယ်อืมရှော့လိုက်လို့ ਨੇ ပြက်ခတ်ခံရတော့ရှော့လိုက်လို့နှလုံးပေါ့ဗျာရှော့လိုက်လို့နှလုံးကွဲတယ်နှလုံးเนาะနှလုံးလို့သူပြောရဲ့เนาะအဲဂျိုမျိုးမင်းပြောတော့เนาะကျော်မျိုးမင်းပြောတော့လေးလုံးအဲ့လောက်အဲ့လိုကျွန်တော်မှတ်မိနော်ဟုတ်ပါကွဲတော့ဒီလေးစိတ်တော့မမှတ်မအောင်လေးစိတ် area ကျတော့အမှကြည့်ရတိုင်းခင်ဗျားလည်းအဲ့မှာဒီကြံငင်းနေရှိတာဆိုပြကြံငင်းနေကြီးတော့ကြံငင်းနေပြစ်မအောင်ပဲကြားကြားနော်ရှောက်ရှင်းနေတာထိချင်တာထိပေါ့လေးစိတ်ကတော့လုံးဝမမှန်ပါဘူးကြားနော်လေးစိတ်ကလုံးဝမမှန်ပါဘူးအဲ့တော့တို့ရောဗျပွဲခံတာဟိုလူဘယ်နှစ်ယောက်တည်တယ်ဒီနှစ်ယောက်တည်တယ်ဗျအဲ့လိုဖြစ်တာပေါ့အဲ့တော့ဖြစ်စဉ်ဖြစ်တဲ့နေရာကိုကျွန်တော်တင်ပြပေးပါမယ်ဟဲ့လို့ပါဒီကနေ့ပေါ့ဗျဒီကနေ့မနက်7:45 မိနစ်အချိန်ကတဲ့7:45မိနစ်အချိန်ကဒီနေပြည်တော်မှာရှိတဲ့အီလာလေးစိတ်ပေါ့အီလာလေးစိတ်ကိုသူတို့ပြစ်တယ်ပေါ့ဗျာလေးစိတ်ဘက်ကိုပြစ်တယ်ပေါ့ပြစ်တဲ့အခါမှာပြစ်တဲ့အခါမှာကျွန်တော်လေးစိတ်ကိုတော့မထိမှောက်အဲ့အနီးနားဆက်ဆက်တဲ့နေရာတော့သူတို့ထိမှန်တယ်ပေါ့ဗျာထိမှန်တယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီလုံချုံကြီးတပ်ဖွဲ့ဝင်တွေကလည်းဒါတောက်လျှောက်ကိုဒီဖြစ်စဉ်လည်းဖြစ်လဲကောလုံချုံတပ်ဖွဲ့ဝင်တွေကဒီပိုက်စိတ်တိုက်ပြီးတော့နေပြည်ရှင်းလင်းမှုတွေလုပ်တယ်ပေါ့အင်းဟင်းအဲ့လိုနေပြည်ရှင်းလင်းမှုတွေပြုလုပ်တဲ့အခါမှာတဲ့သူတို့ကလေစိတ်အာဒီသူတို့ကသူတို့ဘယ်နေရာလောက်လဲဆိုတော့ကျွန်တော်တီးကြပဲတပြပါပါမယ်အဲလိုမျိုးတဖို့ဝင်တွေကဒီဖြစ်စဉ်ဖြစ်တဲ့နေရာကိုဖြစ်တဲ့နေရာကိုကျွန်တော်တို့နေပြည်ရှင်းလင်းမှုတွေလုပ်တယ်တောက်လျှောက်ရှာတယ်ရှာတဲ့အခါမှာဒီကနေ့ညနေပိုင်းမှာကျွန်တော်တို့အသိရတာကတော့အချပ်ဖတ်သမား2ယောက်ပေါ့အချပ်ဖတ်သမား2ယောက်ကိုဒီ short ride တုံးနဲ့အရှင်ဖမ်းဆီးနိုင်တယ်လို့သိရတယ်อือဟင်းနော်အဲ့ဒါဂျင်းပဲနော်အဲ့ဒါဂျင်းပဲနော်ဂျိုဆိုဦးကျွန်တော်ပြောမယ်ခင်ဗျားတော့ဖမ်းလို့ရှိရင်နော်တပ်ပုံနဲ့ဗီဒီယိုဖိုင်လေးနဲ့လုတ်ပါလို့နော်မင်းအပရဲ့ဂျင်းကိုတချင်းလုံးမမိနဲ့အရှင်ဖန်စီနိုင်ငံတို့သိရပါတယ်အဲ့တော့ဒါတော့ကျွန်တော်တို့ဝမ်းသာစရာပါဗျာအဲ့တော့ခင်ဗျားတို့လည်းသိတဲ့အတိုင်းပဲနေပြောလေးစေးကတော့မကြခဏကိုကျွန်တော်ပြစ်ခတ်ခံနေရတာနေပြောလေးစေးမကြခဏဆိုတော့ကျွန်တော်ပြစ်ခတ်ခံနေရတယ်နောက်ထိုးတူပါပဲကျွန်တော်တို့ဒီဒဇက်ဦးလေးစေးလည်းမကြခဏပြစ်ခတ်ခံနေထိုးစောလည်းပဲကျွန်တော်ဒဇက်ဦးလေးစေးကိုပြစ်တာနဲ့ဒီမန္တလေးလေးဒဇက်ဦးလေးမန္တလေးတိုင်းဒေသကြီးဒီတဲ့ဦးလေးစိတ်ကိုပြစ်တာနဲ့ဒီအီလာလေးစိတ်ကိုပြစ်တာကပြစ်ခတ်တဲ့အလုံးကြီးကပြစ်ခတ်တဲ့အကျင့်ရင်းကကျွန်တော်တို့ဒီဘက်ကအီလာပုံများတယ်နေပြီးတော့အီလာလေးစိတ်ကပုံများတယ်ဗျ။အဲ့လိုအခြေအနေရှိတယ်။အဲ့တော့ဒီမှာပြစ်ခတ်တဲ့အချမ်းဘတ်သမား2ဦးကိုရှော့လိုက်တော့3လုံးနဲ့ကျွန်တော်တို့အရှင်းကနဦးပြောင်းဖမ်းဆီးနိုင်ခဲ့ပါတယ်။အဲ့ဒါဂျင်းအဲ့တော့ဖမ်းဆီးနိုင်ခဲ့ကဒီလူတွေရဲ့အဲဒီကျွန်တော်နှစ်ဦးစုပါပဲ။ဒီအချမ်းဘတ်သမား2ဦးစုရဲ့ဒီဂွန်းဆက်တွေဆက်ဆက်တဲ့ဟာတွေကိုဒါလုံးမျိုးတော့ပေါ်နဲ့ဆက်လက်ဖော်ထုတ်မယ်။အဲ့တော့ဆက်လက်ဖော်ထုတ်ပြီးတော့ခင်ဗျားတို့ကျွန်တော်ထောင်းနေရမှာလူဦးတော်လိုင်းကြီးလိုရေးလိုက်တော့เนาะခင်ဗျားတို့အဲ့ဒီမှာခင်ဗျားတို့နေဝင်တာလည်းမမြင်ရတော့ဘူးနေထွက်တာလည်းမမြင်အောင်အဲ့ဒီမှာပဲခင်ဗျားတို့ပို့ရနေလိုက်ကြတော့အားလို့ခြေနေရှိအဲ့တော့အချမ်းဖတ်သမားတွေသွားရလဲတော့ဒါပါပဲအချမ်းဖတ်သမားတွေခင်ဗျားတို့ဘယ်တော့မှအမြဲတမ်းခင်ဗျားတို့လွတ်နေမယ်လို့ခင်ဗျားတို့မထင်နဲ့လွတ်နေမယ်လို့မထင်နဲ့เนาะလွတ်နေမယ်လို့မထင်နဲ့ခင်ဗျားတို့ငါတို့လှုပ်တော့ရပါသေးလို့မထင်နဲ့အင်းဟင်းခင်ဗျားလည်းเนาะခင်ဗျားလည်းဖင်ခံဖို့ပြင်းเนาะအဲ့ငါပေါ့ရဲ့စကားနဲ့ပြောပါဆိုရင်စီပလီလေးပါလေးဝေးပြင်းမှာအဆောင်ထားเนาะအဲ့ဒါနဲ့ဆက်ဆက်ပြီးတော့ကျွန်တော်မိတ်ဆွေတွေကဒီမန်လီမျိုးနဲ့ပတ်သက်ပြီးသူတို့စိုးရိမ်ပူပန်မှုတွေရှိကြောက်ရယ်အဲ့တော့မန်လီနဲ့ပတ်သက်ပြီးဘာမှစိုးရိမ်ပူပန်မှုတွေမရှိပါနဲ့လက်ရှိတော့ကိုချင်းတဲ့တောက်လျှောက်လို့နေပါတယ်တိုက်ပွဲတစ်ပွဲမှာတော့ကျွန်တော်တို့နှစ်ဖက်ထိခိုက်မှုတွေရှိတာပဲတိုးတော်လည်းပဲလက်ရှိဒီတပ်မတော်တွေအကြမ်းဖက်သမားတွေမြောင်များစွာကိုကျွန်တော်တို့ဖမ်းဆီးနိုင်ခဲ့တာရှိတယ်မြောင်များစွာကိုကျွန်တော်အသေးတုတ်သိနိုင်ခဲ့တဲ့အနေအထားတွေရှိတယ်လက်ရှိလည်းဒီတပ်မတော်ကကျွန်တော်တို့ဒါတောက်လျှောက်ကိုနေပြီးဆင်းလင်းမှုတွေတောက်လျှောက်ကိုလုပ်နေပါတယ်အော်ဒီလိုအခြေအနေကလက်ရှိအကြမ်းဖက်သမားတွေဒါသူတို့အမြင့်ဆုံးအခြေအနေပါဒါသူတို့ရဲ့ဒါလုံနိုင်စွာအမြင့်ဆုံးအခြေအနေကျွန်တော်တို့ဒီတပ်မတော်ကလည်းဒီလိုအခြေအနေတွေကိုတပ်မတော်ကလည်းကောင်းတုံ့ပြန်နိုင်ပါတယ်ဒါသူတို့ရဲ့အမြင့်ဆုံးအခြေအနေသူတို့ကဒီအခြေအနေသူတို့ဒီအခြေအနေကနေသူတို့ကြာရှုံးသွားပြီဆိုရင်ဒါ PDF တွေဆိုတာကျွန်တော်တို့ဘယ်နေရာမှာတော့ခုမှာလဲလက်နက်ကိုင်တိုင်းသားလက်နက်ကိုင်ဖွဲ့တော့ထားပါတော့ဗျလက်နက်ကိုင်အကြမ်းဖက်အဖွဲ့တွေကသူတို့ရဲ့ဒေသမှာသူတို့ကနှီးမျိုးစုံနဲ့နေလို့ရသေးတယ်ဒီဗမာ PDF ကဘယ်နာကိုသွားနေကြမှာလဲဗမာ PDF အဲ့မှာခင်ဗျားဒီဘက်ကလောက်ကောင်ဘဝနဲ့ပဲဗမာပြည်ရဲ့တွေကတိုင်းသားစစ်သွေးကြွအဖွဲ့တွေကလောက်ကောင်ဘောလောက်ကောင်ဘောဗျာလောက်ကောင်ဘဝနဲ့ပဲသူတို့ဒါညီကုန်းချုပ်ကြမှာဖြစ်ပါတယ်အဲ့တော့ပြည်ပမိတာကိုနည်းနည်းကကြီးစုအားပေးတဲ့မိတ်ဆွေများအမလီနော်အဲ့ဂျိုးစိုးဦးကတော့သူ့အပအတိုင်းပဲနော်မနိုင်ကအဖြစ်အပျက်ကိုသူ့အပစောမဲလင်းလို့ပဲဖင်ပိညင်းတာနော်ဖ
ดิ้งยินน่ะมินปะรองมาเนาะโจโซอูจนโปียวปะเมมินปะรองมาไอ้เอลาลีซิกกูติรุปิปิดตาเนี่ยเนาะมินปะโซเมลิงตองมากระตุกชิ้นแท้กันเนี่ยทอดลาตะลามติอูเนาะตูโฮมาขะมะเปียวตะโลบ่ล็อกกองชิ้นนี่บิลามติอูเนาะเนาะปอมาริมาอโซซุงอะยายซายซุงอกอกจิซุงอายุมาซุงกะโจโซอูเวเนาะโจโซอูเว เอ้าจ้ะเนาะตีโตทันเยปี้ยินตีจ๊อดสุกกูขะญ่าโลไม่เม็ดจ๋าเด้เนาะตีกองนี่ป้อมาดิออกตันซาดิกูอะเป็ดชิ้นโพโลเด้โอเคป้อหิงเยเนาะป้อมาป้อหิงป้อมาออกตันซาป้อหิงเยวิดีโอไฟล์ก็เวน่าท่องจิอ่ะเนาะซีเยอะยาก็รอบ่เนาะพ้งไลน์นี่ไม่ย่าโลขณะนี้บ่เนาะ မပြည့်လည်းမပြည့်စုံသေးလို့ကျွန်တော်ညချင်ပြောပေးမယ်ဒီနေ့16ရက်9လ2024ရက်နေ့ကျွန်တော်ကမနေ့ကဖိုင်အရှိတရားပေါ့နော်အရှိမနေ့ကဖိုင်ကျွန်တော်မနေ့ကဒီဖိုင်ကိုရပါတယ်ဒါမဲ့တော့ကျွန်တော်ကမနေ့ကမအားတဲ့အတွက်ကြောင့်တော့ဒီနေ့ပဲကျွန်တော်တို့အနားထောင်တာချင်းမီသေးတယ်ဆက်နားထောင်ကြည့်အောင်အရှိတရားနဲ့နိုင်ငံခေါင်းဆောင်ကိုလိန်လည်နေတဲ့အကြောင်းနဲ့ ပါတီရဲ့အကြောင်းကိုကျွန်တော်အရှိတရားနဲ့အမှန်တရားကိုကျွန်တော်ပြောမယ်အပြောလဲမှန်စေရမယ်နော်ပြောပါအဲ့တော့ကျွန်တော်တို့အတိုင်းပြည်ရဲ့နိုင်ငံခေါင်းဆောင်တက်မတော်ကာကွယ်ဦးစီးချုပ်နာဆာကဝန်ကြီးချုပ်ကအလိန်ခံရတယ်အဟမ်ဘလို့လူတွေကလိန်နေလဲဆိုရင်လုတ်ဆန်းပါနာဆာကဝန်ကြီးချုပ်ရဲ့လက်အောက်မှာတချို့တချို့သောဝန်ထမ်းတွေအနာရှိရင်ဆက်ကြပါတော့နော်လိန်နာကိုခံရတယ်အဲ့ဒါကိုနိုင်ငံခေါင်
มีเล่นเนี่ยมีเล่นเนี่ยมีบลูเล่นเลยส่วนเองโอ้อีบีซีอ่ะอูซีมูเราเส้นอ่ะเต็มเราคาเวอูซีโจ้นายกันเรานาซากาวุ่นจีโจ้กูเล่นเลยลูกจันทร์เทน่าเว้ยเออไอ้วุ่นจีโจ้ก็เลยเล่นแค่นี้เราไม่ตีเออไม่รู้ไม่ตีอยู่เลยส่วนเราวุ่นจีโจ้ลายมีเล่นเนี่ยวุ่นจีโจ้เปลี่ยนตัวเองมีอ่ะไอ้เล่นอะไรเวล่ะ เอออีบีซีอาอูซีมูเรากับเลนเอาไหนกันเราหน้าสักกับวุ้นจีโจ้ก็ขยันแต่หน้าบาลเลยแต่เนาะจันโอ้พี่อู๋เลยมาเนี่ยเนาะจันโอ้อ่ะโอ้ตัวหัวตัวดีตัวลายเนี่ยบ้ากันจูจีกูดีนั่งไงพี่เสมาจะช่วยอ่ะอาบาลเลยจับบูโลโคเลยจะช่วยอะไรมาอาลาโลโคเลยเออฮะเอากูพี่อู๋เลยมาบ้ากันจูจีเนี่ยไม่อารมณ์โหดลูกสามบาทเนาะจันโอ้ตะโพจัด ยี่เลยยี่เจนเนี่ยมีบ้าก็ยี่เนี่ยมีมีเลี้ยงกองเนี่ยมีเลี้ยงกองพี่เลยมีเลี้ยงกองมีเลี้ยงกองลาบีมีเลี้ยงกองลาบีไอ้ลูกพี่ตัวละเออฮะปูซงจูปูซงจูอันยามาเลยนะบ้านลาเรจันจ่ายบ้านปูซงจูเด็กโหเล่นเนี่ยมีเลี้ยงกองเนี่ยบ้านเนี่ยไม่เนาะไอ้ละบ้านเลี้ยงแค่ไหนนั่นเป็นเด็กเช่เออฮะเนาะจันโอรสเป็นมาการ์เนาะเอลูยาสวนมาเก่าเนี่ยลูกอาชีพสารีตันมาเก่าเนี่ยลูกโก้เนาะ not million เนี่ยลูกจันโอรสสกปรกมาชีเนาะคำยาจีเนาะ Milin kau kak, no? Ya sebenarnya yo sekapung yo tu ya lu ya yo tegi kau ya nama tiu, no? Milin kau nak milin deh lu sebab kamu ada ti ta tapi, no? No? Tercam yo di malay, alu beni malay. Enak deh neben ni aja ka. Ah, kongsi no ni dah le, si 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 san si si babi le nyabi le tu baru wa. Ah, sound si tapi tau ngarong tonga cawsa tonga MRTV baru baru mah baru aje nyalai de. No, aje nyalai de. Baru aje nyalai dah be, soya dia ni ne. Tapi me aw mah aku sound si we lumia ro. Jono baru di de jono san si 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 san si, no uari cewu de jono tuan dulu de jono ti sound si we lumia ro biu le mah. No, tapi dah tu tonga orang we lumia ro. Aduh, abaga. Uri ayahwe, si dah, no, awak mungkin aje ni mah, abah mesti dah, mian aje dah, abah nombor ni aje lain, lain belai biang, nombor tu, lepas apa, abah lain kaya lah. Sudah ni ha, orang mari di sweater di, balu wincing ni lah, balu, mesti ubi aja suka ni lah, abah, ah, panwan ni terulai dah mal, tau tau le. Tetet kaya mah, bahu huk lah. No. Ada mah media dua mibi on the mariu, ay usai dah sudah ini banyak sanwenu, no, on sanwenu mamiu, no, eh mamiu apa lu le? Bangun ada dua dah, bapa mamiu dia jangsi le, abah lain lagi biar mii, sudah dia bapa dia mai, oh, ah cacing lagi no, ah onjo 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 pilih. Mereka unak bapa masih lah, no.
ตัวอูนอกมชิบูอูนอกมชิวขะญาโหลเวปอตอตอเนาะซอกปอจีมีนปากาเนาะตะเกเรไอ้ผันวนันทุกข์ขันยาเรปะสันชีเดชวยไตปายชินนี่มีลาซอมะมีอูอะบ้าอะอะเล็งขันยาเปียนบีอะบ้าเราติมาบ่ออกมาตรุบลูละวาจิ้นยายบีบลูเต็งไล่เลยมะติอูอะบ้าอะเล็งขันเนี่ยรายีเวเนาะนายงานเนาะนาซาดาကျွန်တော်ကအကောင်းပြောတာနော်အရှိတရားကိုပြောတာမြည်ပြီးအမှန်တရားကိုပြောတာပြောပါအာအလိန်ခံနေရတာပြောပါအခုလည်းကြီးစီရီယန်တွေဟာပြန်ခေါ်တယ်တဲ့အသက်ပေးပြီးတိုင်းပြည်ချစ်တဲ့နိုင်ငံချစ်တဲ့ကျွန်တော်တို့လိုလူမျိုးကမလုံခြုံဘူးစီရီယန်တွေအဘကိုစော်ကားတဲ့လူတွေဆဲတဲ့လူတွေတိုင်းပြည်ကိုပြန့်အောင်လုပ်တဲ့လူတွေကြတော့အဘတို့နော်ဝန်ခံနေတဲ့အမပြည်ဒီဦးတို့မင်းမော်ပါတဲ့ပြည်ဒီဦးတို့လူမင်းတို့အိန္ဒါကျော်စင်တို့အများကြီးအများကြီးအဘတို့ဝိုင်းတို့လို့ပေးလိုက်တယ်သူတို့လုံခြုံနေတယ်ကျွန်တော်တို့တိုင်းပြည်ချစ်တတ်မတော်ချစ်လူမျိုးချစ်ဘာသာသာသနာချစ်เนาะအကုန်လုံးကိုချစ်တဲ့လူတွေမလုံခြုံဘူးအင်းဟင်းမင်းတော့ဦးနောက်မှမရှိတာเนาะစဉ်းစားကြည့်စဉ်းစားကြည့်တွေးတော့ကြည့်เนาะအင်းစစ်ပေးဆောင်တွေတချို့တချို့တော့စစ်ပေးဆောင်တွေမယုံရဘူးเนาะအဲတချို့စစ်ပေးဆောင်တွေအရက်သူအရက်သားတွေအစအာဟိုမှာတက်သေးမှာအဇော်ဘုံရင်တို့ဒီမှာဖုန်းကြီးတွေကဖုန်းကြီးအတူတွေလိုက်တမ်းမလို့လို့ဟိုယိုရီယာမိုက်ကယ်တို့ကโอ้สู้เจ๋งกว่าทุกทีตั้มโลโซบ้องนี่โนบ่ลงจုံบูลาเมอะล่ะเปียวๆอะบ้าอลิงคันเนี่ยได้ติกองกะเนาะปะตุตัดมันมติตอทายตะมางะรุเพตัดมันมติพุงจีริตัดมันมติไอ้สิดคุยริตัดมันมติอะลักกาติรอเบกองเนาะติกองเนาะติกองมะจาโรฮูไอ้สิดคุยริเลตุกูจีรามะหุบูนายงานโนนาซากะวินจีจุอะบ้ากะโจจีอุเมนออนไลน์กูအဘတို့အစိုးရအဖွဲ့ဝင်တွေကနော်ကိုတို့အတ္တစည်းဝါကြီးတဲ့လူတွေဖျဲသီးတွေအဘကိုပေါင်းပြီးလိန်နေတယ်။အင်းဟင်းအပကိုတိုင်ကနော်တခိုးအကြီးစားကြီးလူလင်အကြီးစားအဲ့လူလင်ကနော်အောက်ကလူတွေကအားကြလို့အောက်ကလူတွေလဲနော်အပလိုပဲခိုးကြတာအဲ့ဒါအမှန်တရားပဲနော်ကျွန်တော်ဦးမင်းအောင်ထိုင်ကိုဖဲ့ရမှာဟုတ်ဘူးအဲ့ဒါအရှိတရားအမှန်တရားခင်ဗျားတို့လဲတည်တယ်နော်အဲ့တော့အဘနာမည်ကမီးလင်းကောင်ဆိုတဲ့နာမည်ထပ်တိုးတဲ့ပြင်းဦးမြို့မှာဒီနေ့ကြားခဲ့ရတာเนาะအဲနောက်တစ်ခုကနောက်မီးလင်းပါတီသမားတွေဟမ်ပါတီသမားတွေဗားတဲ့တယ်ဟိုကွန်မြူနစ်နိုင်ငံတရုတ်ပြည်ကနေပြီးတော့မှအရေးကြီးဟိုနာမည်ရှိတဲ့၄ပါတီကိုတဲ့เนาะ၄ပါတီကိုတရုတ်နိုင်ငံကိုဖိတ်ခေါ်ရဲတဲ့ရှေ့ရကြားတဲ့အနာရှိမှဆက်ပါเนาะဒါပါတီကောင်းတဲ့လူတွေပါတယ်ကျွန်တော်ကပြောချင်တာကပြောပါကျွန်တော်ဥစ္စာတော့ရိုင်းရိုင်းမှာပေါ့ဒါပေမဲ့ကျွန်တော်ပြောချင်တဲ့ဥပမာလေအဲ့ဒါပဲရှိတယ်ခွေးကိုကျွန်တော်အိမ်မှာခွေးကိုဂျမ်ဘိုလာသမင်းစားမယ်လို့ခေါ်လိုက်လို့ရှိလို့ရှိရင်အမိနံပြီးလာတယ်လို့ပဲအင်းဟာမစားရဝါကမန်ပျော်နေကြတာအဲ့ဒီတရုတ်နိုင်ငံကိုရှေ့ရကြသွားမယ်နော်အဲ့ပါတီကနော်အဲ့ကိုကိုကြီးလို့လို့ကောင်းနေပူဆိုးတယ်အင်းဟင်းဘာလို့လဲဒီလားဂျိုးရီးယားဗျာသူကသူနေတယ်အိန္ဒိယသူကသူနေတယ်ဘယ်ပါတီမှလည်းမခေါ်ဘူးဘယ်သူမှလည်းမခေါ်ဘူးတို့နိုင်ငံရဲ့တိုးတက်ရာကြီးပွားကြောင်းတို့လုပ်တယ်အိန္ဒိယသူတို့နိုင်ငံတိုးတက်ရတိုးတက်ကြီးပွားကြောင်းသူတို့လုပ်တယ်။ဟမ်ဒီခုတရုတ်ကမြို့နစ်နိုင်ငံကနော်ဒီဝါတို့ဒီအခုစစ်နေတဲ့ရှမ်းမြောက်စစ်ပွဲမှာနော်လက်မဲတပွဲနဲ့နောက်ကနေပါနေတယ်။ဘာလဲမြန်မာနိုင်ငံဦးသိန်းစိန်ကိုခေါ်လိုက်ဦးစိုးဝင်းကိုခေါ်လိုက်အခုပါတီခေါင်းဆောင်တွေကိုခေါ်ပြန်တယ်။အင်းဟင်းနော်တရုတ်ကနော်အဲ့ဦးသိန်းစိန်နဲ့ဦးစိုးဝင်းကိုဖင်ချတာနော်ရိုင်းရင် sorry နော်ဖင်ချရာကိုမကျေနပ်သေးလို့တော့အခုလိမ့်ပါတီဖင်ချအောင်ပဲတဲ့အဲ့ဒါတက်တင်းကောင်းပဲနော်ဒီတရုတ်နိုင်ငံကလှုပ်တာချဲလဲတာအားလုံးကျွန်တော်တို့ခံရမှာလားအင်းဟမ်အဲ့ပါတီတွေအောင်အခုဒါကြံ့ခိုင်ရေးပါတီဆိုတာဒါနာမည်ရှိခဲ့တယ်မြန်မာပြည်မှာဦးသိန်းစိန်အစိုးရမှာမြန်မာပြည်အတွက်နိုင်ငံအတွက်ပြုမြင်အောင်ပြောင်းလဲအောင်လုပ်ခဲ့တယ်တကောပါတီဒီကိုကြီးတို့လိုကောင်းနေဟမ်ဂျောဆိုးတော်တို့နဲ့ပတ်စံနေမင်းကိုနိုင်တွေကအဲ့အရာကြီးဘာမှလည်းမပြောဘူးเนาะအဲ့လိုမျိုးနိုင်ငံတော်တစ္ဆာပေါက်လက်သုံးချောင်းထောင်တဲ့ကောင်လေးဟမ်တရုတ်ပြည်သွားရမယ်ဆိုတရုတ်ကကွန်မြူနီမြန်မာပြည်ကခင်ဗျားတို့တသွင်သွင်ပြီးပြောနေတာဒီမိုကရေစီဆိုဘာကွန်မြူဒီမိုကရေစီမဟုတ်ဘူးအာနာစင်စနစ်သူတို့နိုင်ငံရဲ့ဩဇာအာဏာခံပြီးတော့ဒီအရာတွေလုံအောင်မှာတော့ခင်ဗျားလည်းเนาะပြင်ခံဖို့တာပြင်เนาะတကယ်တမ်းကတက်ဘတော်ကနိုင်မင်းကိုကိုရဲမင်းပါလေအကုန်လုံးနော်တရုတ်ပြည်ကိုတွားတွားပြမသူတို့ဖင်းခံပြီးပြီခမရအထည့်ရောက်လာမယ်တော်သားတွေနဲ့တက်ဘတော်ကတိုင်းပြည်ကိုကာကွယ်ပြီးအသက်တွေရင်းနှီးပြီးအသက်တွေပေးပြီးတော့မှခမရတို့ရွေးကောက်ပွဲကျင်းပဖို့တက်ဘတော်ကလှုပ်ပေးနေတာ
ဘာမှဒီပါတီတွေမလုပ်နဲ့တော့ရွေးကောက်ကိုလည်းတက်မတော်ပဲအုပ်ချုပ်อือဟွเนาะရှင်းတယ်ရှင်းရှင်းလေးအာနာစင်စနစ်နဲ့တူအောင်အုပ်ချုပ်စီစဉ်ဆန်ရာစီလက်ခံဆန်ရာစီလက်ခံအဲ့ဒါတက်မတော်ပဲဘာဒီမိုကရေစီမှာလည်းမလိုချင်ဘူးမြန်မာပြည်မှာဘာဒီမိုကရေစီလဲอือဟွเนาะသူ့ရဲ့ဗီဒီယိုအများကြီးကျွန်တော်ကြည့်နေเนาะသူလိုချင်တာကအာနာစင်စနစ်နဲ့အုပ်ချုပ်စီချင်တာအဲ့ပါတီတွေသူအမှန်တော့เนาะအခုကသူပြောမထွက်လို့เนาะပါတီအကြောင်းကိုမပြောတာဒီနေ့ကတော့နည်းနည်းသူပြောသွားတယ်နော်သူလိုချင်တာကနော်အဲ့စစ်အာဏာရှင်စနစ်နဲ့နော်မြန်မာနိုင်ငံကိုဥချုပ်စေချင်တာအဲ့ချင်းကြမှာသူကလော့လော့လက်လက်ခိုးလို့ရမယ်အဲ့ဒါကြောင့်ပါမသိချင်ဘူးအဲ့ဒီမိုကရေစီကြောင့်တိုင်းပြည်ပြတ်တာကျွန်တော်တို့ဒီမိုကရေစီနော်ဒီမိုကရေစီကျွန်တော်တို့နိုင်ငံကဒီမိုကရေစီဖြစ်သွားရင်ဒီကောင်ဒီကနော်အလိုလိုနဲ့ချီးတွန်းတဲ့နော်ရောက်သွားမဲ့လူတွေအဲ့ဒါကြောင့်နော်အာနာစင်စနစ်ကိုသူတို့အတည်အတန်ထောက်ခံတာနော်သူများနိုင်ငံတွေတိုးတက်နေတယ်မနေ့ကကျွန်တော်ဟိုကစီကာပကုန်းပြောလို့မရလို့နော်အီတလီတို့ပြင်သစ်တို့ဂျာမန်တို့ဟစ်တလာဖက်စစ်တွေဖက်စစ်ဂျပန်တို့ကနော်အဲ့လိုဖက်စစ်လိုအရင်အုပ်ချုပ်ပြီးတိုင်းပြည်ငြိမ်းချမ်းမှနော်ဒီမိုကရေစီကိုစောင့်တည်လို့ရမှာအခုကသူသိတယ်လို့ပြည်သူပဲဗျာတစ်ချိန်ကျရင်တမရလုံးမဲ့ကောင်တွေပါတီရကောင်တွေနော်တမရတို့ဟိုလွတ်တော်အမတ်တို့လွတ်တော်တဲ့ခေါင်းပေါင်းကြီးနဲ့ဝင်မဲ့ကောင်တွေကအခုပြည်သူတွေနိုင်ငံတိုင်းပြည်ဒီလိုဆင်းရဲခြင်းဒုက္ခရောက်နေတယ်ပြည်သူလူထုတွေအတိဒုက္ခရောက်နေတယ်ပြည်သူလူထုရဲ့ဒုက္ခတွေကိုဘာမှမခံစားဘဲနဲ့တိုင်းပြည်ခေါင်းဆောင်တက်လို့မယ်တဲ့တယောက်ချင်းစိန်ခေါ်တယ်ဟောကိုကိုကြီးမင်းပါတီနဲ့ငါတယောက်တည်းနဲ့မဲမြန်မာနိုင်ငံမှာဘယ်သူပြန်ရမလဲကြိုက်တဲ့ချင်းရှင်လို့ရတယ်ရှင်းလားနော်ရှင်းလားတိုင်းပြည်တစ္ဆက်ပေါက်လေအဲ့ဒီကောင်တိုင်းပြည်တနေ့ဒုက္ခပေးမဲ့ကောင်အဲ့ကိုကိုကြီးဆိုတဲ့ကောင်ကနော်မစားရဘူးနော်အခုလောလောဆယ်မှာနော်အဲ့ယုံလို့ယုံကြည်လို့မရတဲ့ပါတီကအဲ့ဒီတုပါတီလားနော်အဲ့ကိုကိုကြီးအဲ့ဒါကြောင့်သူကနော်ရွေးကောက်ပွဲတော့မလုပ်ရသေးဘူးသူကကြောက်ချီးပန်းနေတာအခုပါလာနေတယ်တိုင်းပြည်ကိုတိုင်းမတော်ဖောင်းထုတ်မယ်လက်သုံးချောင်းတောင်းမယ် PDF မကောင်းချောင်းမပြောရဘူးအသက်ကြီးမှမိမရတော့ကိုမိသားစုတေးမှကြောက်တယ်ငါတို့လည်းမိသားစုနဲ့ပဲအဲဟဲနော်အဲ့တော့ခင်ဗျားတို့ကတရုတ်ပြည်ကဘာအစ်မမမရဘူးနော်တရုတ်ပြည်ကခင်ဗျားဘယ်လောက်ဒီဥပဒေလဲဆိုရင်ဖူလီလိုက်တထဲကိုတရုတ်ကတူးလိုင်းနဲ့နေပြည်တော်ထိလာဖမ်းသွားတယ်နော်နေပြည်တော်ထိလာခေါ်သွားတယ်အင်းဟမ်ဟမ်ခင်ဗျားတို့အခုကြမင်းတော်တိုင်းကိုဖိန်လာချတာနော်ပါတီတွေလာအောင်ခင်ဗျားတို့ဒီတရုတ်ကချဲလေတာကြီးပဲခံရတော့မှာလားဗျ။နော်အစိုးရတရက်အနေနဲ့လည်းဟိုစဉ်းစားသင့်တယ်လို့တော့ထင်ပါတယ်။ဒါကျွန်တော်အရှိတရားအမှန်တရားကိုပြောတာနော်။ခေါ်ပြီးအခုရွေးကောက်ပွဲကနီးပြီဆိုတော့ရွေးကောက်ပွဲကျင်းပမယ်ဆိုတော့ဒီပါတီတွေခေါ်ပြီးဘာသောပြဿနာတွေဘာတွေလုပ်အောင်မလဲမသိဘူး။မီးရှို့အောင်မလဲမသိဘူး။ခင်ဗျားတို့တရုတ်ပြည်ရရတာအစ်စ်မှန်ဘာတစ်ခုမှမရအောင်။ခင်ဗျားတို့တရုတ်ပြည်ရရတာအတုတွေကြီးပဲ။စားတော့ကုန်လဲအတုရမယ်။ကျင်းတယ်လား။နော်။အဝတ်စားလဲအတုရမယ်။လူသုံးကုန်ပစ္စည်းလည်းအတူရမယ်။ဆိုင်ကယ်လည်းအတူပဲရမယ်။နောက်ဆုံးပြရိုင်းရိုင်းပြောမယ်ဗျာ။နော်မိမအင်ကယောက်ျားအင်ကလီးတူတွေအဖုတ်တူတွေလည်းရမယ်။ခင်ဗျားတို့ဘာအစ်စ်မှန်မှမရအောင်။ရှင်းလား။ခင်ဗျားတို့တရုတ်ကြီးကဘာမှမမျော်လင့်နဲ့။အတူကလွယ်ပြီးဘာမှမရအောင်။ဟုတ်တယ်မလား။မိမတွေစိတ်ရသာဖြစ်ဖို့ယောက်ျားတွေစိတ်ရသာဖြစ်ဖို့အဖုတ်တူတွေလီးတူတွေပဲရမယ်။ခင်ဗျားတို့โอเคဒီလောက်ပဲကြည့်ရအောင်နော်။သူစကားမရိုင်းတော့နဲ့โอเคตะยุกกะพี่เลวเนาะเปียวเน่เดติมาบ้อมาเยวิดีโอไฟล์ก็เวเสร็จจิยาเนาะอะคูตะยุกปิดูตระနိုင်ငံอ่ะบ่เนาะเราโล4ปาร์ตี้โอ้ผิดแล้วบ่เนาะเออฮะปาร์ตี้ผิดแล้วเราตั้วจักมั้ยเราเล่นปาร์ตี้อยู่ล่ะอะเสร็จแทบไม่ชิวนะอะคันเอหมองนุนรกาโหราไซไอ้บาวนี่รุเราบ่เนาะအဲ့တော့ကြတော့ကျွန်တော်ပြောချင်တာပါလဲဆိုတော့စက်ပါတီကိုမကြည့်ဘူးပုံတင်ထားတဲ့ပါတီတွေဗျာဆိုတော့တရုတ်ကကျွန်တော်တို့ခေါ်လဲဆိုတာဒါတရားဝင်ခဏလေးနော်ခဏလေးနော်တရုတ်ကခင်ဗျားတို့ခေါ်တာနော်ဖိန်ချဖို့ခေါ်တာအပုံတင်ပြီးတော့ရုပ်ောက်ဘွယ်ဝင်မဲ့ပါတီတွေကိုခေါ်တာဗျာအခုရုပ်ောက်ဘွယ်လာတော့မယ်လေအစကကြည့်ရထားပြီเนี่ยท้ายพี่สรเราတို့ว่าด่าเยจี้อ่ะแล้วခင်ဗျားတို့ရုပ်ောက်ပွဲကိုဘလောက်ဖူးဘလောက်ဖူးဘာဖြစ်လဲဒါတွေဆက်ကျင်มาတယ်ဆိုတော့ NUG တို့ဘာတို့
ဒီကောက်ပွဲကိုတိမမကြည့်ပါဘူးဆိုတော့ကောငါတိတယ်ကောတော့ကသွားပြီမြောင်းထဲရောက်သွားပြီโอเคကျွန်တော်တို့မြောင်းထဲရောက်တယ်လားခမည်းပဲစင်ပေါ်ရောက်မလားတွေ့ကြသေးလားဗောနော်ဘောမရေတွေ့ကြသေးလားဗောနော်အန်ယူဂျီကြီးမြောင်းထဲရောက်ပြီအဲ့ကုကန်နေရောမြောင်းထဲရောက်ပြီနောက်တစ်ခါကတော့ KIA လည်းမြောင်းထဲရောက်ပြီအကုန်လုံး KIA အကုန်မြောင်းထဲရောက်ပါခင်ဗျားတို့တိချာပြန်စင်းစားနော်ရက်ကွမ်းမော့Hell, no. Min at that genie be no is hin in gong, no. The gong less seen poor low, no. The gong seen poor low. Do a my my yang yang sagab your loan, no. The gong, no. A cool mabbo, a yin nunga, no. A yin nung galega. Do a my my yang yang sagab your dame, do pure as a gaga. But a corn mabba on yin mono. Do pure at time pit malau. Lay oji the gonga. Could you be near my.ဝီဒီယိုတော့ချင်လားခင်ဗျပါတီထောင်လိုက်လေဒါပါပဲသူကလေအိုကြီးဒါဒါမျိုးပေါ့နော်ခင်ဗျဟိုဒါမျိုးတွေပေါ့လာပြီလာပြီဒီမှာပေါ်မှာပေါ့ဆာလာပြီအာနော်မင်းတို့တဆွေလုံးတမျောလုံးမှတ်ထားနော်ဟုတ်ပြီနော်တကောအကြီးစားလေဒီဒီမှာလေအစင်းစားပေါ့ဗျာစင်းစားဘာဖြစ်လို့ဆိုတော့ဒါတွေကအရေးကြီးရဲ့ဗျာဟိုလကားနေနော်တချို့လူတွေကပြောတယ်အဲ့ခလေးတွေကိုမထီရဘူးနော်အဲ့ဒါမမှန်ဘူးကြည့်လေအခုနော်အဲ့အေးနေဝင်တော့ဘိုးလာပြီတော့ခင်ဗျားတို့ကြည့်လေတိုင်းပြည်ကိုဖျက်ဆီးတဲ့နော်ဖျက်ဆီးတဲ့အကောင်လေးနော်တိုင်းပြည်ကိုဖျက်ဆီးတဲ့အကောင်လေးတို့နော်တို့အဖေအမေတွေအဖိုးအဖွားတွေခိုးတာကသူတို့အလုတ်ကိုမဲမဲရရကိုမရှိဘူးထိုင်ဖြုံးလို့ကိုပတ်ဆံလည်းမကုန်နိုင်ဘူးအဲ့လောက်ကိုသူတို့ခိုးတာအဲ့ဒါတိုင်းပြည်ရဲ့ပန်တာပဲဒီမှာနော်ခလေးလေးတယောက်သားလဲဟဲ့အောင်ထားဆွေတနေ့ချန်မင်းနဲ့ငါတို့အတွေ့မယ်နော်မင်းနဲ့တူပြီးသမရနိုင်ငံမှာဖိတ်ခူးကြဖိတ်တယ်ဆိုကြတဲ့ကွာဖင်ချဖို့ဖိတ်တာ official သူကလိုချင်တာလေဖိပါ official အနေရရမြောင်းနေမှာ Okay ဒီ video file လေးကိုပဲဆက်ကြည့်အောင်เนาะဒီမှာပေါက်ကြားလာတဲ့ video file နဲ့เนาะအဲ့စစ်ကောင်စီကစစ်မှုထမ်းချင်ရင်းနဲ့တရွာကို45တင်းပေးရမယ်ဆိုလို့ရွာเนาะရွာသားတွင်တဲ့ဥချုပ်ရေးမှုအတင်းခြားစကားများကြတဲ့ video file ပေါက်ကြားကြည့်ကြည့်အောင်เนาะကြည့်ကြည့်အောင်မောင်ရောမောင်ရောမောင်ရောမယ်ဆိုရင်ခင်ဗျားပြောတဲ့သွားတော့ဘာမှမဖြစ်ဘူးလူဟာတရားမသွားခြင်းလို့ခင်ဗျားလူဟာတရားထွက်ရမယ်ခင်ဗျားတို့ကြောက်ရှင်းလို့ခင်ဗျားဒီလိုပြောတာဟုတ်တယ်လူစားဟိုဥမာဖလှယ်ဝါးတယောက်ကိုခေါ်လိုက်ပြီ။ရပေးလိုက်ပြီသူ။ဒါပေမဲ့မျိုးရွာကခုစင်ရင်ရခုမျိုးမပေါက်တာဥမာမ45ယောက်အဲ45ယောက်ထဲနေပြီ45ယောက်ဖြစ်ပြီ我来看你要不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 要
ไม่ต้องไปซื้อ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 
哎呀，我呀，我这怎么样？我呀，我来。哎呀，这个不，这没有你管，不是我们不对，没有把你弄明白那么多。这怎么样？我呀，我来。哎呀，我这个不，这没有你管，不是我们不对，没有把你弄明白那么多。这怎么样？我呀，我来。哎呀，我这个不，这没有你管，不是我们不对，没有把你弄明白那么多。这怎么样？我呀，我来。哎呀，我这个不，这没有你管，不是我们不对，没有把你弄明白那么多。这怎么样？我呀，我来。哎呀，我这个不，这没有你管，不是我们不对，没有把你弄明白那么多。这怎么样？我呀，我来。哎呀，我这个不，这没有你管，不是我们不对，没有把你弄明白那么多。这怎么样？我呀，我来。哎呀，我这个不，这没
你们这个冤枉啊！哎，都让他弄钱，你再怎么弄不来，弄来，我还去当衙役，还去当衙役，那个，哎，都让他，去当不了，去当衙役。โอเคดีอม่าเยวิดีโอไฟล์ก็เวน่าท่องจีจีอ่ะเนาะมิงลาบาชินนิม่าเยลีลาดูกูทายเยอลงส่งเจตุยี่ฮะอากุสาบิสูเรสาวูเพียบยาปีบามะชินอันนันนี่อโซยาอุจจสินตะเชิงนุงาဖြစ်ပါတယ်ช่างตาเนโกตู้โฮเทลก็นี่จูบีပွဲချင်းပါတဲ့ခမ်းမစီကိုကားမောင်းလာတော့ကားပေါ်မှာရှောင်းတာနယ်ကပြောတယ်နန်းပေါပေါင်းမီလိုအပ်စတေကြောင့် KBZ ဘဏ်ဟာအာနာမသိန်းကြီးမှာပြိုလဲနိုင်တဲ့အထည်ရှိပြီးအတော့ကိုအခြေအနေစိုးနေပြီတဲ့ဒါကိုတိုင်းပြည်အတွက်ကြည့်ပြီးဘဏ်ထဲကိုဘီလီယံချီတဲ့ပတ်စံတွေထပ်ထည့်ဖို့ဘဟုဘဏ်ကနေတူတူတိတ်တိတ်ခေါင်းညှိခဲ့တယ် KBZ ပြိုလဲရင်တိုင်းပြည်နစ်နာမှာစိုးလာကြပြီးတော့ဟိုဘန်ကချမှတ်တဲ့စီးကန်းတွေရအရေးယူလို့ရတဲ့ကိစ္စတွေဖြစ်နေလို့အခုထောင်ချခံထားရတဲ့ဒေါအောင်ဆန်းစုကြည်နဲ့ဟိုဘန်ဒုဥက္ကဋ္ဌဦးပူပုံငယ်တို့ကတိုင်းပြည်အတွက်ကြည်ပြီးလုံတင်တာလုံပါဆိုပြီးအောင်ကိုဝင်းကိုခေါ်ပြောခဲ့တယ်ရလက်ကဘာဖြစ်လဲဆိုတော့ကျေးဇူးမတိတတ်တဲ့အောင်ကိုဝင်းဟာမအာလာကိုအာနာသိမ့်ဖို့နောက်ကနေမြှောက်ပေးလိုက်ကြတယ်သူပတ်စံထည့်စရာမလိုတော့ဘူးဟိုကောင်ကလည်းအာနာယူနေတော့ကြောင်ကလေးပြက်နဲ့ဇရက်တောင်ပန်းယူလို့တွေ့သွားကြတာအာနာသိမှုကဒီနှကောင်လဲကြောင်တော့မဟုတ်ဘူးတခြားကောင်တွေလည်းကြံရပါပါသေးတယ်ဥပမာစိုးသိမ့်လိုကောင်မျိုးစီပီပန်ကခင်မောင်ကြီးလည်းကြံရပါတယ်မှာပါတယ်ဒါပေမဲ့အခုပြောချင်တာကအာနာသိမ့်ပြီးနောက်ပိုင်းမှာ KBZ ကကလပန်းထိုးပြီးသူ့ဘန်ကိုအသက်ဆက်လို့ရအောင်အဟိုဘန်ကတန်တန်းဆွေလို့နဲ့ပေါင်းကစားလိုက်တယ်အခုယုံမဘန်ကပြိုလဲမဲ့အတန်ထွက်လာတယ်ဒေးတူတွေငွေလဲစနစ်မှာယုံမဘန်ကဝစ်မန်နီနဲ့ KBZ က KB တို့ကမြန်မာပြည်မှာလူသုံးအများဆုံး KB ကိုသုံးပြီးငွေချေဖို့တွန်းအားပေးတယ်ယုံမဘန်ကိုခေါ်ပြီးစစ်တယ်ပြောရရင်ဘန်တွေဟာအတော့ကိုအခြေအနေစိုးနေပုံရတယ်ငွေသားထုတ်ပေးဖို့ကိုအတော့ကိုတွန့်ဆုံနေပြီး Digital Money ကိုအသုံးပြုဖို့ဆိုပြောလာတယ်။ဒါပေမဲ့ Digital Money ကိုသုံးဖို့ကလည်းလူတိုင်းကအဆင်ပြေနေတာမဟုတ်ဘူး။မြန်မာပြည်ရဲ့ငွေကြေးအခက်အခဲဟာရှိမရာပဲရှုပ်ထွေးတဲ့အခြေအနေကိုစိုက်သွားသလားရှိနေပြီ။ဘန်နီကလည်းပြိုလဲဖို့တက်တက်လေးပဲကြံတော့တယ်ချင်းနဲ့ငွေသားလက်ပတ်မှုကိုမထိန်ပဲပတ်စံတွေရိုက်ထုတ်ရင်းလဲငွေကြေးတန်မှုကတဟုန်လို့ကြာတော့မယ်။ဒါကိုလည်းမထိန်နိုင်ဘူး။ဘန်နီအတွက်ပတ်စံထပ်ပြီးရိုက်မထုတ်ပေးရအောင်။ Digital Money ကိုငွေကြေးနေရာမှာအစားထိုးခိုင်းတာ။ဒါပါလဲစင်းပြီးတော့ပဲ။ဒါပဲ။တိုင်းပြည်မှာတကယ်လိုနေတာကနိုင်ငံခြားငွေကြေး။စားစီ၊နောက်စားစီ၊စေဝါ၊လက်နက်ဝယ်မှု။ဒါတွေအကုန်လုံးကဒေါ်လာနဲ့ပေးရတာ။Digital Money ဆိုတဲ့စင်းပြီးတော့ကငွေစည်းခဏတန့်သွားခြင်းတန့်သွားမယ်။နည်းနည်းလေးအကြပဲပြခြင်းပြမယ်။အဲ့ဒါခဏလေးပဲ။ပြီးရင်ဒေါ်လာမရှိလို့ဒေါ်လာဝယ်ဖို့ငွေတန်ဖို့ထိုးကြတာကိုကာဝယ်လို့ရမှာမဟုတ်ဘူး။ဘဏ်တွေကလည်းထုတ်ပေးစရာငွေမရှိတော့ဘူး။ပထမအဆင့်ဘဏ်တွေပြိုလဲမယ်။ဒုတိယအဆင့်တိုင်းပြည်ဒေဝါလီခံရမယ်ပြင်ရောက်တော့မယ်။အလုံးစုံပြတ်တုံးကြီးဟာအခုစပြီလို့ရေးသားထားပါတယ်ရှင်။နော်ဘာဖြစ်လို့ဒီဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်လည်မျှဝေတယ်လဲဆိုရင်နော်အခုနော်အခုမနေ့ကပဲနော်အပအကအစင်းမြည်တော်နဲ့နော်အဲ့ဒီနိုင်ငံလုံးမှာဥက္ကောတောင်းနေဖြစ်တဲ့ပြဿနာနော်ငွေထုတ်လို့မရတဲ့ပြဿနာကိုအပအကနော်ကမန်ကတန်ငွေဆက်ကိုအတိဆက်ဆက်တီကိုရိုက်ထုတ်ပြမဖြည့်ဆင်းတဲ့နော်ဖြည့်ဆင်းတယ်နော်အဲ့ဒါကစီမီတော့ပဲကြာကြာမခံဘူးသူအဲ့လိုတော့ပတ်စံကိုဖုံးပွားတော့နော်အဲ့အပရဲ့စီးပွားရေးကထကြတယ်လာအောင်မယ်နော်မကြခင်အဲ့ပန်းအချောင်းလာအောင်မယ်အခုကတော့နည်းနည်းလေးအတန်တိတ်သွားတယ်အဲ့ဒါကြောင့်နော်အလုံးစုံပြတ်တုံးရေးဟာအခုမှစပြီဆိုတော့ဗီဒီယိုဖိုင်ကိုကျွန်တော်ပြန်လည်မျှဝေတာဖြစ်တယ်နော်โอเคဆရာကြီးဦးဆိုင်ဝင်းရဲ့အတုံးတက်ချက်ကိုပဲကျွန်တော်တို့နားထောင်ရအောင်နော်
โอเคมันนี่ก็MMDA จีนาเจ้าก็เลยตัวเราเซ็กเวนซ์อาเซียนก็เนี่ยเดี๋ยวในงานมาปาร์ตี้บูนีลากันพี่เนี่ยเลยตัวเลี้ยอพี่ก็ยังไม่เห็นโอ้จะนอนรอบลูมานาเลยลูไม่อยากบูแต่ไม่เป็นรูปแบบพี่พี่บอกเลยแต่ตัวเรามาหาพี่วารีเลยพี่จีพี่มาบอกที่ก็รอเล่ากันกูไม่ได้อะเซ็กซ์ของเสียปุ่งเจ๋อเลยดิเซ็กซ์ของเสียเลยแต่งงานสามปีแล้วบูไม่รู้ งานนี้จะบอกมันตัวอยู่เนาะอาบุญละเจมาไปว้าวเลยนะตรีไปเลยเดี๋ยวตัวบอกอืมเอสเอฟพีพีบีโร่เอสเอสเอโร่เลยตรีไปเลยเดี๋ยวตัวบอกเองเนาะเออเราเสกของเสียเลยตัวสวยทุบยาเลยที่เป็นการกู้กันเนี่ยไม่ลารู้กู้กันรู้ว่ารู้อะไรตัวสวยทุบยาเลยเดี๋ยวกูจะจับยาเลยอืมเออเราต้องเสกเวซ่าเสียก่อนเลยเนี่ยมันยังไงเนี่ยที่ปีดุยยี่ฮะเดี๋ยวไหนกันฮะจูการี่ยามายาวนิว เนี่ยมันเองไงปีดุยยี่ฮะเดี๋ยวไหนกันที่จูการี่ยามาชินิดากูต้องปูนิดาล่ะทุกที่มูลเดือดรู้กษานิจาราล่ะตัวรูปเอติเลยไหมเออเราไปรูปแบบพี่เพื่อจันนรุวารอบามาเชื่อมุสิบาบุน้องจันนรุก้านักบุรีก้ากูอากูกูกูปีดูกูอากูบีกูลูกกูเสลวามาบีตาเวตาเวอาชีพเสียตะกูก้าตาอุปลังสุราเกียร์อีเล็ตเทมาลุงเกเรตุรุสับเพื่อเดชยาลุงเนสเซชาวยองเนสับเพื่อเราอากูที่เรา เอ้าจีลาบีสกังสิวตายไหนนะเอ้ยสุราเลลูนเซจอนเนี่ยแกยังยังซับเพื่อนบีรอกูยังจีลาจันรู้เอ็มบูดีมาดูดีเท้าเนี่ยเท้าเนี่ยจีเชนิบอือฮึเออเออตัวรีรองตัวไหนจันรู้เลยตัวไหนมาไหมตาเวลเออพี่ก้าวเลยสุรอเจนจามบูดีเนี่ยเนี่ยป้าปูชีตัวมาเวชิเม จะโดนไหนมาอ่ะพี่มาเปียงมาสิ่งของสิ่งของมาเลยพี่มาเปียงมาแล้วตอนที่สิ่งนี้จีเปียงมาอย่างรู้มาเปียงมาอย่างที่สิ่งนี้จีเปียงวุ่นที่สิ่งนี้กูที่สิ่งนี้กูคู่แข่งในใจเลยดูดีที่สิ่งนี้กูกางเวงในใจเลยดูดีที่สิ่งนี้กูเปียงวุ่นจะจูงใจในใจเลยดูดีอะไรอารมณ์สิ่งก็ใจในใจเลยเพราะฉะนั้นสกัดสิทธิ์ทูในใจเลยแต่ยังไม่ได้เอาเปียงแล้ว ตัวอาตาเจ้ากูอาตาเจ้าน่าจะพี่ยาเล็กกับมิวตีไหนนะเสกังสิโกนี่นี่นะเสกังสิเอยังดูได้ยินแต่พูดเรื่องมังทองไหนนะอืมอ่ะตัวสิยาเล่นนั่นที่อาลูกูเป็นยาสีละตัวสิยาเลี้ยงวัวเนื้อลุยเล่นนั่นชาเรลูอาลูกูเป็นหูปลาละอืมเออทารีอาลูกว่าพี่ว่าไปเออตัวกษากูกษากษานี่จาระบ่เออจันนรุก้ากลุ่นนี้เนี่ยเป็นจีจีจันนรุเอ็มบูดี BDF这个，人家不止拖拉不被洗的。嗯哼。人家不搞拉不被洗的。不比如，安徽的也拉不被洗的。嗯哼。有来的人家嘛，party都没有。没有。这边少不着票币嘛呀嘛。嗯。就哎那个，别比如，好变那不咯，party啦没有。啊个，看我没有那边，看我来么开那屋，啊个。 房地产路口嘞，阿个阿米家嘞，冇开到污水，白马嘞公路车啥的呢？乌马嘞什么的，绿马嘞什么的，这一路有云的嘛咯？第一个票差不多，阿这边少的，阿刚走嘛。大呗，大呗。你现在几下子老票嘞？你那边的对，阿这边少不你两没事的。嗯哼。哎咯，阿你的我的呀呀，就那如何？七十不咯，十多用没事的。大呗。阿都。 ไปดูบาลโลกจันนรุเรื่องจูซี่จันนรุว่าวันตามีจันนรุเรื่องจูมีเยอะบุษย์จันนรุว่าวันตามีอธิการก็ไปดูมาอากูบีเดตัยน์ละพิจารณาก็ไปว่าดีกูแกนดีแต่ยูดีอากูบีโรดีตัวไหนเลวขนาดมันบ่ได้กูจะทำบอกกูยัดทีเมสุบีโรลุงเงี้ยจันซีคลิงเงี้ยมีอากาบีเดียดีพูดบีสุยารีพูดบีตัวกูนี่ต้องจีเลยกูนี่ยังอยู่เมื่อเฮ้ยเจ้ากูว่าจีสุดเนี่ยกูนี่ไม่ยากเลยที่ใส่สุยารีจะมุ่งชีวิตเองอือฮึอือฮึ แล้วกูรู้สิอาชีพอะไรสั่งลงถ้าเว้ยจะนอนพี่เจนน่ะวะแต่เมื่อตัวเย่ดีตัวเย่กูก็ทราบว่าเราเซ็งเหมือนซาเซียเก่ามาเลยที่อยู่พี่มาปาร์ตี้ปาร์ตี้นี่ละกันเดี๋ยวลุงเดี๋ยวนาร์เร่แต่เมื่อเราเมื่อลาพี่เนาะตัวพี่อันพี่มาเร่แล้วตัวเราไก่เลยปงเจ้าชาเลยลูกพี่เราเอาว้าวเลยนะ ที่ดีไปเลยเด็ดตัวบ่งั้นเราลาเจลุยาเลยสุดเด็ดตัวบ่ง
ไอ้เราตัวก็ตัวมาตานี่เลยเจ้าเองอ่ะเนี่ยพี่สิมาขานายเดือดเลยเอ้ยสิสิบลูพี่ผมเลวีกันบ่เนาะตัวตัวปีเดียวอาการตอนนี้อาณาลีกูลูเจเนลูดีก็รอตัวสกานาทำมาบ่อือฮึจันทร์ตัวก็ตะไบเล่มรู้จริงตะไว้เล่มตะไส้เล่มเราเราอภิรู้จริงอภิโอเคเปล่าจินน่ะดิสนิททุกโรงโกเราเราอภิโอจินน่ะอืมไอ้อติกูตีสอดจินน่ะสนิทอติกูตีสอดจินน่ะနိုင်ငံอติกูตีสอดจินตาเว้ตาเว้เราเราก็တော့ไอ้เหล่าเนี่ยไม่ได้เด่นไหนดาดายะไข่เนี่ยส่งแจกเฉยๆตอนสุบงเจ้มากะโหลใจดาล่ะโหลล้อเสียเมียเราก็ไต่ถုံมาไปตาเว้บงเจ้ล่ะล่ะไม่เชิงช่องเลยป่ะเจ้าจินน่ะก็เอ็งกูผู่ปีมาอติเปลี่ยนสอดเอรากูโกกันเนี่ยแหละดีใจมั้ยยืมมะล่ะวะดิก็ดิโหลยืมมะล่ะตูเนี่ยเวตูไปท่าได้อกันแท้ปုံสันเนี่ยเวณีมะล่ะสรว่าดาตรุได้ส่งเจ็ดเฉ็ดดิบาดาเมบะโลเวพี่ๆตอไลเยี้ยกูตรุกูญีดิดิพี่ตอไลเยี้ยแบได้วายอยู่รอปูปองไตไปนี่ดิพี่ตรุเนี่ยกูเนี่ยก็ไม่สวยดิบาตาเวตาเวเออจนเราบามาดากูอภิเผยเสียแล้วจําไม่ชีบาเออดากูเวบันนี่เสียแล้วจําไม่ชีบาเออกูเล่าไหนเนี่ยหากูเสร็จลงปุ๊บไปรู้อ่ะดาบาเออฉีนี่ก็ทีนี้เลยจ้าเลยยังกูမျိုးมาประสันนี่รู้แล้วเปลี่ยนทุบไปแล้วตะตองดันนี่อติสัสเสร็จดิซี้ดอมไม่ชอบดีกูรู้เผอเลยสักกูทุบตัวโทมาเลยจนเราเผอไปดาเวอือหือตรุว่าสักกูทุบตัวโทมาเออตรุว่าတော့โหลุโลย่าได้นีลันเนี่ยอกုံไล่กาเลยดาดาเวดาเวเอดีตีนั่นน่ะมาหมั่นเลยอ่ะผิดแต่ด้วยไอ้สักกูทีนี้ประสันนี่ตองดันนี่ทุบเลยดอลลาร์ซี้อ่ะ 5,000 วันนี่ 6,000 ဖြစ်လေ 10,000 ဖြစ်လေပူဆူသွားလိမ့်မယ်ကျွန်တော်စောနာပြောဆူလေပြည်သူတွေပူဒုက္ခရောက်လေသူတို့လည်းကြက်တယ်ဖြစ်လေအားလုံးဒီပတ်လေရိုက်နေပါပြီဒါကိုမိမောင်းထုတ်တင်ပြခြင်းပါအားလုံးမင်္ဂလာပါကျေးဇူးများတင်ပါတယ်နေ့လည်းကြမှာကျွန်တော်အေးစီပြောမှာပါโอเคโอเคဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်